Shalom 大家都们来看嘞嘛，一个都偏也高面前，偏我期望过过不言对，北面那都有事啦，家到如果么那么要钱是来帮那来那边么多呗呢，你冇多听那偏也得到高级名来那，因为别人都要钱是来偏那不言对偏先高级差别吧是，今年么那办嘞嘛，要钱是来我就嘛拜拜 study 嘞阿偏，看阿偏不言对，变是来那个把找高是嘞啊，家到啊得到苗林钱，所以高是嘞阿偏要钱是来我今年今年看阿带东北不言对，就嘛变是那钱偏巴嘞，而且表姐阿龙我就嘛阿龙都如果陪呀熬喏。ယောမခန်းကြီး15အငယ်73ယေရမိခန်းကြီး29အငယ်7ဟေရှာယခန်းကြီး40အငယ်33နဲ့စာလံ39ခုမြတ်သောစာလံအငယ်9တရားအားလုံးသူတို့ကဖျားအောင်နော်တင်းနဲ့3အကြောင်းမူကားခရစ်တော်သည်ကိုအလိုသို့မလိုက်နကောယောမ15 3မဟုတ်ဘူး73ယောမခန်းကြီး15အငယ်73thank you guys ဖမနော်တင်းနဲ့တော့တင်တို့ဒီတန်ရှင်းသောဝိညာဉ်တော်ဤတကူအားဖြင့်မျော်လင့်ခြင်းပါရမီနှင့်ကျွယ်ဝစေခြင်းကယုံကြည်သောစိတ်ရှိ၍ဝမ်းမြောက်တတ်တာခြင်းအမျိုးမျိုးတို့နှင့်ပြည့်စုံမိအကြောင်းမျော်လင့်ခြင်းဤအရှင်ဖျားသခင်သည်ကယ်မတနာတော်မူပါစေသောယေရမိခန်းကြီး29အငယ်7တဖန်မိတ်တော်မူသည်ကငါသည်တင်တို့ကိုအကျိုးနည်းစေခြင်းကကြံစီသောအကြံမဟုတ်ပဲတင်တို့သည်မျော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းကသာတင်တို့အဖို့ကြံစီသောအကြံတို့ကိုငါသိ၏ဟေရှာယခန်းကြီး40:31သာရဖျားကိုမျော်လင့်သောသူတို့မူကားအားပြည့်ကြလိမ့်မည်ရွှေလင်းသားကဲ့သို့မိမိတို့အတောင်ကိုအသစ်ပြုပြင်ကြလိမ့်မည်ပြေးတော်လဲမပင်ပန်းခရီးသွားသောအခါမမောရကြ39ခုမြောက်သောစာလည်းအငယ်9ယခုမူကားအကျွန်ုပ်သည်အဘယ်သို့မျော်လင့်ရပါမည်နည်းအိုသာရဖျားကိုရော၌သာမျော်လင့်เสียအကြောင်းရှိပါ၏ဖယုတော်နှုတ်ကပတ်တော်များအားဖြင့်အရောက်ချစ်စနိုင်ပေါ်၌ဖျားရှင်ကောင်းကြီးချပေးပါစေကျမတို့အရှိမဖတ်သွားတဲ့အတိုင်းပဲเนาะဒီလကကျမတို့မျော်လင့်ခြင်းနဲ့ဆိုင်တဲ့လဖြစ်တဲ့ကဲ့သို့ကျမအခုခေါင်းစဉ်ပေးထားတဲ့အတိုင်းပဲနေ့ရက်တိုင်းမှာကျမတို့ကမျော်လင့်ခြင်းဆိုတာဘယ်သူစီကနေလာတာလဲဆိုကျမတို့ဖတ်သွားတဲ့ယောမခန်းကြီး15အငယ်73မှာကျမတို့တစ်ချက်ပြန်ပြပြအောင်เนาะအမမြန်မာစံမီမှာတို့ပြောထားတဲ့အရာကကျမတို့တစ်ချက်ပြန်ဖတ်ပြခြင်းတယ်သင်တို့သည်တန်ရှင်းသောဝိညာဉ်တော်ဤတကိုးအားဖြင့်မျော်လင့်ခြင်းနှင့်အကျွယ်ဝမိအကြောင်းမျော်လင့်ခြင်းဤအရှင်ဘုရားသခင်သည်ယုံကြည်ခြင်းမှလာသောဝမ်းမြောက်ခြင်းနှင့်ငြိမ်သက်ခြင်းအလုံးစုံတို့ဖြင့်သင်တို့ကိုပြည့်စုံစေတော်မူပါစေသောတဲ့ဒီမှာကြည်ချင်းအဖြစ်ဒီကျမ်းပိုက်ကိုကြည်ချင်းအဖြစ်ကျမတို့ဘာကိုမြင်တွေ့ရလဲဆိုမျော်လင့်ခြင်းဆိုတဲ့အရာကဘုရားထံကလာတယ်ဆိုတဲ့အရာကိုအဓိကအဖြစ်ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်အာမင်လက်မနာအချိပန်ပစံခရပန်ပိုင်ဟီမောဟီလိုမိတဲ့ခရပန်ပိုင်လို့လူတွေပေးနိုင်တဲ့မျော်လင့်ခြင်းကတခဏတာလင်ပဲဖြစ်တယ်လူတွေပေးနိုင်တဲ့ပျော်ရွှင်ခြင်းလူတွေပေးနိုင်တဲ့ငြိမ်သက်ခြင်းလူတွေပေးနိုင်တဲ့မျော်လင့်ခြင်းကစက္ကန့်အချိန်နာရီပိုင်းတစ်ခုလောက်တာလင်ပဲဖြစ်မယ်ရက်အကန့်အသတ်နဲ့ဖြစ်မယ်ဒါပေမဲ့မြေကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ကျမတို့ကိုဖန်ဆင်းတဲ့ဘုရားရှင်ထံကနေလာတဲ့မျော်လင့်ခြင်းကတော့သာရထိတိုင်နေတဲ့တည်တဲ့မျော်လင့်ခြင်းဖြစ်ပါတယ်အာမင်အာမင်အားကြောင့်မျော်လင့်ခြင်းရဲ့အရှင်တဲ့မျော်လင့်ခြင်းကိုပေးတဲ့ဘုရားရှင်ကိုဒါကျမတို့အမြဲတမ်းမျှော်ကြည့်ဖို့ရန်အတွက်ဖြစ်တယ်အဲ့ဒီမျော်လင့်ခြင်းကိုပေးတဲ့ဘုရားကိုဒါကျမတို့မျော်လင့်လေကျမတို့ရဲ့ဝိညာဉ်အထဲမှာကျမတို့ရဲ့ဒီခန္ဓာစိတ်ဝိညာဉ်အထဲမှာဘုရားကိုမျော်လင့်ခြင်းတောင်းတလေဘုရားကိုမျော်လင့်ခြင်းတောက်လောင်လေတန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့မအစခြင်းတန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့ကူမခြင်းကိုကျမတို့အထူးခံစားရမှာဖြစ်ပါတယ်ဟာလေလုယာသင်တို့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့တကူအားဖြင့်လို့ပြောထားတာဖြစ်ပါတယ်ဘသူရဲ့တကူအားဖြင့်လဲတန်ရှင်တော်ဝိညာဉ်တော်ဟူပါခါစမ်တိုကူမပေးတဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့တကူအားဖြင့်အရာရာမှာသင်တို့ပြေဝကြပါဆုံးလင်းကြပါမျော်လင့်ခြင်းကိုပေးတဲ့ဘုရားထံမှာကျမတို့အမြဲတမ်းမျော်လင့်မယ်เนาะကျမတို့ရဲ့ငြိမ်သက်ခြင်းကိုအသစ်သောငြိမ်သက်ခြင်းကိုနေ့ရက်တိုင်းမှာမျော်လင့်မယ်အသစ်သောကျမ်းမာခြင်းကိုနေ့ရက်တိုင်းမှာမျော်လင့်မယ်အသစ်သောကောင်းချီးတွေကိုနေ့ရက်တိုင်းမှာမျော်လင့်မယ်အသစ်သောဝမ်းမြောက်ခြင်းတွေကိုနေ့ရက်တိုင်းမှာမျော်လင့်မယ်နေ့ရက်တိုင်းမှာတောက်လောင်ခြင်းနဲ့မျော်လင့်ခြင်းကိုပေးတဲ့ဘုရားထံမှာကျမတို့မျော်လင့်လေတန်ရှင်တော်ဝိညာဉ်တော်ဘုရားကကျမတို့ကိုမဆာလေးဖြစ်တယ်တခါတလေကျရင်ကျမတို့ဘလို့မျော်လင့်ရမလဲဘလို့ဆုတောင်းရမလဲဆိုတာမသိတဲ့အချိန်မှာတော့တန်ရှင်တော်ဝိညာဉ်တော်ဘုရားကကျမတို့ကိုလမ်းပြပေးတယ်တန်ရှင်တော်ဝိညာဉ်တော်ဘုရားကကျမတို့ကိုဖွင့်ပြပေးတယ်နီးတင်ပေးတယ်ဆိုတဲ့အရာကိုကျမတို့ယောမအခန်းကြီး8မှာကျမတို့
ကောင်းကောင်းမွန်မွန်ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်အမိုရှင်ပေါလုကပြောတာဝမ်းမြောက်မျော်လင့်ခြင်းကိုပေးတဲ့ဘုရားရှင်ထံမှလာတယ်တဲ့ဝမ်းမြောက်ခြင်းနဲ့မျော်လင့်ခြင်းတင်ရတဲ့တာထဲမှာအစင်မြတ်တက်ရောက်ပါစေဆိုပြီးတော့မှရှင်ပေါလုကပြောတဲ့ကဲတော့ဒီနေ့ကျွန်တော်ယုံကြည်သူအယောက်ချင်းစစ်တိုင်းကလည်းကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားရှင်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားရှင်ကကပါကုံတိတိုင်အောင်သူ့ရဲ့ဂတိတော်မပြောက်ဘူးလို့တမန်ကျမ်းစာထဲမှာပြောထားတဲ့အတိုင်းပဲအမြဲတမ်းဂတိတည်တဲ့ဘုရားထံမှာတာလဲကျမတို့အသက်တော်မျှော်လင့်ခြင်းတွေကိုမျှော်လင့်လက်အကိုးစားကြသောယုံကြည်သူအယောက်ချင်းစနိုင်ဖြစ်နိုင်ပွင့်အတွက်ဘုရားရှင်ကောင်းချီးချပေးပါစေဘုရားထံကလာတဲ့စစ်မှန်သောမျှော်လင့်ခြင်းကတာလဲကျမတို့အသက်တာထဲမှာငြိမ်သက်ခြင်းကိုပေးတာဖြစ်ပါတယ်အာမင်ငြိမ်သက်ခြင်းကိုပေးတဲ့ဘုရားထံကလာတဲ့မျှော်လင့်ခြင်းဖြစ်တယ်ပျော်ရွှင်ခြင်းကိုပေးတဲ့မျှော်လင့်ခြင်းဖြစ်ပါတယ်အမို့တခါတည်းကျကျမတို့တတထဲမှာဒီမှာရှိတဲ့ညီကိုမမအယောက်ချင်းတတထဲမှာလဲခံစားကောင်းခံစားမိမှာပါအခါကျကိုယ့်ရဲ့ဝိညာဉ်နဲ့ပဲထဲမှာဟာတတာကြီးဘာကိုမျောလင်းလို့မျောလင်းရမယ်မသိဘူးဘေးမှာရှိတဲ့မိဘတွေညီကောင်မောင်နှမတွေကိုမျောလင်းမယ်ဆိုလည်းမဟုတ်သေးဘူးဖခင်ကိုမျောလင်းမယ်ဆိုလည်းမဟုတ်သေးတဲ့အဲ့လိုဝိညာဉ်ထဲမှာဟိလဟာလာနော်ဟာတတာကြီးဖြစ်နေတဲ့အချိန်ကျမတို့ရှိကောင်းရှိပါလိမ့်မယ်အဲ့ဒီအချိန်ကျရင်ကျမတို့လှုပ်ဆောင်ရမယ့်အရာကကျမတို့မျောလင်းနေတဲ့အရာဖခင်ထဲမှာတန်ဒီအမြဲတမ်းထင်နိုင်ပွင့်တော့ပဲလိုအပ်တာဖြစ်ပါတယ်။ကျမတို့ရဲ့မျှော်လင့်ခြင်းဖခင်နဲ့ချိတ်ဆက်ပြီးတော့မှအမြဲတမ်းမှန်ကန်နေမယ်ဆိုရင်ဝိညာဉ်တော်ဖခင်ကကျမတို့ကိုအမြဲတမ်းလမ်းပြပေးမယ်အမြဲတမ်းတွင်တင်ပေးမယ်အမြဲတမ်းဦးဆောင်ပေးမယ်တန်ရှင်တော်ဝိညာဉ်တော်ဖခင်ဖြစ်ပါတယ်။အမို့ကျမတို့နေ့ရက်တိုင်းမှာဝိညာဉ်တော်ဖခင်ရဲ့ဦးဆောင်ခြင်းနဲ့အတူဖခင်ထံကလာတဲ့အသစ်တော်မျှော်လင့်ခြင်းအသစ်တော်ကောင်းကြီးမင်္ဂလာအသစ်တော်ချမ်းသာခြင်းတွေနဲ့နေ့ရက်တိုင်းမှာကောင်းကြီးမင်္ဂလာအဖျားဖျားစီးစင်းခံစားနိုင်ကြသောယုံကြည်သူအယောက်ချင်းစနိုင်ဖြစ်နိုင်ပွင့်အတွက်ဖခင်ရှင်ကောင်းကြီးချပေးပါစေ။ယောမခန်းကြီးနဲ့29အငယ်7မှာနော်ငါသည်တင်တို့ကိုအကျိုးနဲ့စေခြင်းကကြံစီသောအကြံမဟုတ်ပဲတင်တို့မျော်လင့်သောအကျိုးကိုတဲ့ဟာလေလုယာဖခင်ထံမှာတခါတလေကျရင်ကျမတို့ယုံကြည်သူအသက်တာထဲမှာကိုယ့်ရဲ့မျော်လင့်ချက်ကပြင်းလေလေကျမတို့ဝိညာဉ်နယ်ပယ်ထဲမှာကျမတို့ဒီဇာတိထဲမှာကျမတို့မထင်မှတ်ထားတဲ့စုံစမ်းခြင်းတွေမထင်မှတ်ထားတဲ့အခက်ခဲတွေမထင်မှတ်ထားတဲ့ပြဿနာတွေကျမတို့တွေ့ကြုံကောင်းတွေ့ကြုံပါလိမ့်မယ်အဲ့ဒီအရာတွေကျမတို့တွေ့ကြုံတဲ့အခါမှာကျမတို့ရဲ့မျော်လင့်ခြင်းကိုဘယ်တော့မှကြာဆင်းကြကျမတို့မလုံးမိဖို့ရန်အတွက်အင်မတန်မှအရေးကြီးတာဖြစ်ပါတယ်အဲ့ဒီအချိန်ကကျမတို့အရေးကြီးဆုံးသောအချိန်ကာလဖြစ်တယ်။ဘာဖြစ်လို့လဲ။ဖခင်ကျမတို့ကိုပေးထားတဲ့ကောင်းချီးမင်္ဂလာတွေဖခင်ကျမတို့ကိုပေးမယ်လို့ဂတိပေးထားတဲ့ကောင်းချီးမင်္ဂလာတွေဂတိပေးထားတဲ့မျှော်လင့်ချက်တွေပြည့်စုံဖို့ရန်အတွက်နီးကပ်လာတဲ့အချိန်မှာစုံစမ်းခြင်းကတော့အများတန်းရှိနေတာဖြစ်ပါတယ်။ဒီအရာကိုနားလည်တဲ့ဘောပေါ်နိုင်ဖို့တဲ့အယောက်ချင်းစနိုင်ပေါ်နိုင်ဖျားရှင်ကောင်းချီးပေးပါစေ။တခါလေကျရင်ကျမတို့ကောင်းချီးမင်္ဂလာနီးကပ်လေလေစုံစမ်းခြင်းနဲ့ကျမတို့နီးကပ်လာလေတဲ့အချိန်မှာတခါကျရင်ကျမတို့မျှော်လင့်ချက်ကိုကျမတို့လက်ရှုံးပြီးတတ်ကြတယ်။ဖခင်ကိုယုံကြည်တဲ့အရာမှာကျမတို့မျှော်လင့်ကျမတို့ယုံကြည်ခြင်းတွေကိုကျမတို့လက်ရှုံးပြီးတက်ကြတယ်ဒီ Bible study လုပ်နေကျမတောက်ကျမဘာကိုပြန်ပြီးတော့မှပြန်ပြီးဆင်ခြင်သုံးသပ်မိလဲဆိုတော့တခါလေကျရင်ဖခင်ထံမှာကျမတို့ယုံကြည်တဲ့အရာမျှော်လင့်တဲ့အရာတွေနီးကပ်လေလေစာတန်ကလည်းအလုံးလုံးလေကာလဖြစ်တဲ့အချိန်မှာကျမတို့ဘက်ကနေပြီးတော့မှကျမတို့ဖခင်ကိုယုံကြည်တဲ့အရာဖခင်ကိုမျှော်လင့်တဲ့အရာကဘယ်တော့မှမချအစင်းသွားဖို့အင်မတန်မှအရေးကြီးတာပါလားဆိုတဲ့အရာကိုကျမတတာထဲမှာအသက်တပံကျမပြန်ပြီးတော့မှခံစားမိတာဖြစ်ပါတယ်အမို့တင်းရဲ့မျှော်လင့်ချက်မှန်ကန်လေလေတင်းရဲ့မျှော်လင့်ချက်အားကြီးလေလေစုံစမ်းခြင်းကတော့လာမှာပဲဒါပေမဲ့တင်းရဲ့အကျိုးနည်းဖွင့်တဲ့ဖခင်ကဘယ်တော့မှမကြံစီဘူးလို့နှုတ်ကပတ်တော်ထဲမှာဂတိပေးထားတဲ့ဖခင်ရှင်ဖြစ်ပါတယ်ဟာလေလုယာတင်းရဲ့ဘဝတတာထဲမှာတင်းနားမလည်နိုင်တဲ့အရာတွေတင်းမကြုံမစင်းစားဘူးတဲ့အရာတွေတင်းမခံစားဘူးတဲ့အရာတွေတွေ့ကြုံလာပြီဆိုရင်ကျမတို့စိတ်တကြဖို့မဟုတ်ဘူးကျမတို့ရဲ့မျှော်လင့်ခြင်းဖခင်ကိုမျှော်လင့်တဲ့အရာမှာဖခင်ကိုယုံကြည်တဲ့အရာမှာတာ၍တိုးတက်ဖို့ရန်အတွက်အရှိန်ဟုန်ပြင်းစွာတိုးတက်ဖို့ရန်အတွက်အချိန်ကာလကောင်းတစ်ခုဖြစ်ပါတယ်အမို့ကျမတို့အမြဲတမ်းစဉ်းစားမဲ့မှာဖခင်ကငါတို့ယုံကြည်တဲ့ဖခင်ရှင်ကျမတို့ကိုးကွယ်တဲ့ဖခင်ရှင်ဟာအကျိုးနည်းဖို့တဲ့ကျွန်တော်တို့ကိုဘယ်တော့မှမကြံစီဘူးဒီအကျိုးနည်းခြင်းတွေထဲကနေအကောင်းဆုံးသောအရာတွေကိုအမြဲတမ်းလမ်းဖွင့်ပေးနေတဲ့ဖခင်ရှင်ဖြစ်ပါတယ်ကျမတို့တို့အကောင်းဆုံးသောအရာတွေကိုအမြဲတမ်းပြင်ဆင်ပေးနေတဲ့ဖခင်ရှင်ဖြစ်တယ်အဲကျွန်တော်ဖခင်ထံကနေဒါကျမတို့ညင်ဝတ်စွာနေပြီးတော့မှကျမတို့အဖို့အကြံစီထားတဲ့ဘုရားရဲ့အကြံအစီတော်တွေကျမတို့တို့ဘုရားပြင်ဆင်ထားတဲ့ကောင်းချီးမင်္ဂလာတွေအလုံးစုံခံစားရရှိဖို့ရအတွက်ကျမတို့ဘက်ကနေပြီးတော့မှမျှော်လင့်ချက်တွေကိုကြဆင်းသွားအောင်မလုံးပြီးဖို့ယုံကြည်ခြင်းတွေကိုကြဆင်းသွားအောင်မလုံးပြီးဖို့ရင်တော့အင်မတန်မှအရေးကြီးတာဖြစ်ပါတယ်။အားကြောင့်မို့ဒီယေရမိခန်းကြီး29အငယ်7အားဖြင့်ကိုယ့်ရဲ့တတာကိုကျမတို့အတ္တပံတက်လက်ဆင်ခြင်ရင်းနဲ့ဘုရားကကျမတို့အတွက်ဘယ်တော့မှအဆိုးကိုမကြံစီဘူး။ကျမတို့ထွမြောက်ရာလမ်းကျမတို့ကောင်းသောအရာတွေကိုဒါအမြဲတမ်းပြင်ဆင်ပေးတဲ့ဘုရားရှင်ဖြစ်တယ်ယခုလက်ရှိကျမတို့မြင်တွေ့နေတဲ့အရာကတခါတလေကြာရင်ပျော်စရာကောင်းပျော်စရာရှိကောင်းပျော်စရာ
ရှိချင်မှရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ကျမတို့နှလုံးသားထဲမှာကျမတို့ဝိညာဉ်ထဲမှာအမြဲတမ်းဆွဲမဲ့ရမယ့်အရာကကျမတို့ကိုးကွယ်တဲ့ဖခင်ကကျမတို့အတွက်အစိုးပဲတော့မှမကြံစီဘူးကျမတို့အတွက်ထွမြောက်ရလမ်းနဲ့အတူကောင်းခြင်းမင်္ဂလာအသစ်တကိုအမြဲတမ်းတင်ဆက်ပေးတဲ့ဖခင်ရှင်ဖြစ်တယ်ဆိုတော့ကျမအမြဲတမ်းတတိယဖို့အမြဲတမ်းအမိတ်ရဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်တောလျာကျမ်းခန်းကြီး14အငယ်6ကနေ9ကိုကျမတို့ကြည့်တဲ့အခါမှာယောရှုနဲ့ကာလက်ကျမတို့အားလုံးသိတဲ့အတိုင်းပဲခါနန်ပြည်ကိုတွားပြီးတော့မှစုံစမ်းခိုင်းတယ်မောရှေကစုံစမ်းခိုင်းတဲ့ချိန်မှာတရှို့အဖြစ်သူတို့တွားရောက်တဲ့အခါမှာဒီခါနန်ပြည်ရဲ့အခြေအနေအားလုံးကိုတည်တဲ့သူကယောရှုနဲ့ကာလက်နဲ့သူ့ရဲ့နောက်လိုက်တွေဖြစ်ပါတယ်အခြေအနေအားလုံးကိုသူတို့တည်တယ်အဲ့ဒီပြည်နယ်ထဲကလူတွေဘလောက်ထိခွန်အားတွေကြီးမားတယ်လဲဘလောက်ထိအင်အားတွေကြီးမားတယ်လဲသူတို့ရဲ့ပြည်နယ်မှာစားစရာတွေဘလောက်ထိကျွဲဝပြည့်စုံပြီးတော့မှ perfect ပြောစရာမရှိအောင်ပြည့်စုံနေလဲဆိုတာကိုမြင်တွေ့ခဲ့ရတဲ့လူတွေဖြစ်ပါတယ်။တနေ့အဲ့ဒီခါနန်ပြည်ကိုသူတို့စူးစမ်းစုံစမ်းပြီးတော့မှသူတို့နေရာပြည်ကိုပြန်ရောက်ရှိလာတဲ့အခါမှာသူတို့အဲ့ဒီမှာတွေ့ခဲ့ရတဲ့အဖြစ်အပျက်တွေအားလုံးအကြောင်းအရာတွေအားလုံးကိုလူတွေကိုသူတို့ပြန်ပြောပြတယ်။အဲ့ဒီချက်မှာလူတော်တော်များများကသူတို့ကိုအပြစ်တင်ကြတယ်။လူတော်တော်များများကစိတ်သက်သာကြတယ်။အဲ့ချက်မှာယောရှုနဲ့ကာလက်ကဘာပြောလဲ။မစိုးရိမ်နဲ့မကြောက်နဲ့ငါတို့အခုကြောက်ရွံ့နေတဲ့ဒီအရာတွေအားလုံးဒီပြည်နယ်မှာရှိတဲ့ကောင်းကြီးအားလုံးကငါတို့သက်ဖျားပြင်ဆင်ထားတဲ့အရာတွေဖြစ်တယ်ဆိုပြီးတော့မှလူတွေကိုသူတို့ကပြန်နေပြီးတော့မှခွန်အားပေးခဲ့တယ်ဒီအရာအဖြစ်ကျမဒီနေ့အရောက်ချင်းစတဲ့ကိုဘာကိုခွန်အားပေးချင်လဲဆိုတော့တခါတလေကြာရင်မျောလင့်ချက်မရှိတော့တဲ့အချိန်မှာတောင်မှကျမတို့အသစ်တော်မျောလင့်ချက်တွေကိုပေးနိုင်တဲ့ဖျားရှင်ကျမတို့အထဲမှာရှိတယ်ဆိုတာကိုကျမတို့အမြဲတမ်းအမေရဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ယောရှုနဲ့ကာလက်ကမျက်စိနဲ့မြင်တွေ့ရတဲ့အရာပေါ်မှာသူတို့မယုံကြည်ဘူးသူတို့ရဲ့အနာဂတ်မှာဖျားပြင်ဆင်ပေးထားတဲ့ကောင်းကြီးတွေကိုမျောလင့်ရင်းနဲ့လူတွေကိုသူတို့ခွန်အားပေးနိုင်တဲ့ကဲ့သို့သူတို့ကိုသူတို့လည်းခွန်အားပေးနိုင်တဲ့အနောက်ဆုံးမှာဖခင်သူတို့ကိုဂတိပေးထားတဲ့နုနဲ့ပြားရည်စီးစင်းတဲ့ခါနန်ပြည်ကိုသူတို့ဝင်စားခွင့်ရရှိခဲ့တယ်လို့အဲ့ဒီခါနန်ပြည်မှာရှိတဲ့ကောင်းကြီးအလုံးစုံသူတို့ရရှိပိုင်ဆိုင်လက်ဝယ်ရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်ဒီနေ့ဒီမှာရှိတဲ့အယောက်ချင်းစစ်တိုင်းကလည်းတင်းရဲ့တတထဲမှာတခါတလေယောရှုနဲ့ကာလက်လိုပဲကိုယ့်ရဲ့ခွန်အားနဲ့ကိုယ့်ရဲ့အစွမ်းစားနဲ့မတိုက်ခိုင်းနိုင်တဲ့အရာတွေကိုယ့်ရဲ့အစွမ်းစားနဲ့မဖြေရှင်းနိုင်တဲ့အရာတွေတင်ကြုံတွေ့ကောင်းကြုံတွေ့ရပါလိမ့်မယ်ဒါပေမဲ့ကျမတို့ဘက်ကနေအဓိကဒီလိုအရာတွေကြုံတွေ့လာတဲ့အခါမှာမျှော်လင့်ရမယ့်အရာကအထက်အရာပဲဖြစ်ပါတယ်ဟာလေလုယာဟာလေလုယာမျော်လင့်ခြင်းကိုပြီးတဲ့ဖခင်ရှင်မျော်လင့်ခြင်းကိုအစစီရင်တဲ့ဖခင်ရှင်အဆုံးထိတိုင်အောင်အဲ့ဒီမျော်လင့်ခြင်းနဲ့ကျမတို့ကိုလမ်းပြပေးမယ့်ဖခင်ရှင်ဖြစ်ပါတယ်ဟာလေလုယာထို့ဖခင်ရဲ့နာမတော်ကပါဆက်ပုံချီခြင်းရှိပါစေအမိုဟေရှာယခန်းကြီး40အငယ်31မှာသာရဖခင်ကိုမျော်လင့်တော်သူတို့မူကားပါပြောလဲအားပြေးကြလိမ့်မည်တဲ့ဟာလေလုယာဟာလေလုယာဘသူကိုမျော်လင့်တော်သူတို့ပြောလေသာရဖယားကိုမျော်လင့်တော်သူတို့မူကားအားပြေးကြလိမ့်မည်တဲ့ဘသူကဲ့သို့လဲရွှေလင်းသားကဲ့သို့ရွှေလင်းသားဆိုတဲ့အရာကိုကျွန်မ Google ထဲမှာလေ့လာကြည့်လိုက်တဲ့အခါမှာရွှေလင်းသားဆိုတဲ့တရိษံကအင်အားအကောင်းဆုံးသောတရိษံဖြစ်တယ်အရန်လင်းမြတဲ့တရိษံဖြစ်တယ်သားကောင်တွေကိုဖမ်းဆီးတဲ့အရာမှာအရန်ကျွမ်းကျင်တဲ့ငှက်တစ်မျိုးဖြစ်တယ်ဆိုတဲ့အရာကိုကျွန်မလေ့လာသိရှိခဲ့ရတာဖြစ်တယ်ဒီနေ့ဒီရွှေလင်းသားကဲ့သို့ပဲဖခင်ကကျွန်မတို့ကိုနေ့ရက်စင်တိုင်းသူ့ကိုမျော်လင့်တဲ့သားသမီးတွေကိုအမြဲတမ်းခွန်အားအသစ်တွေနဲ့အမြဲတမ်းဖြည့်ဆည်းပေးခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်ဟာလေလုယာသူ့ကိုအမြဲတမ်းယုံကြည်တဲ့သူသူ့ကိုအမြဲတမ်းကိုးစားတဲ့သူဖခင်ကိုအမြဲတမ်းမျော်လင့်တဲ့သူတွေတိုင်းကိုအသစ်တော်ခွန်အားနဲ့အမြဲတမ်းဖြည့်ဆည်းပေးခြင်းနဲ့ဖခင်ရှင်အသစ်တော်ခွန်အားနဲ့အသစ်တော်မျော်လင့်ခြင်းနဲ့အသစ်တော်ကောင်းကြီးတွေနဲ့အမြဲတမ်းကောင်းကြီးပေးခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်ဖခင်ကိုမျော်လင့်ပြီးတော့မှကျမတို့ရဲ့ရှေ့ဆက်အနာဂတ်ကိုရှောက်လန်းတဲ့သူတွေတိုင်းရဲ့အသက်တာဟာအမြဲတမ်းမောပန်းခြင်းမရှိဘူးမောပန်းခြင်းရှိရင်လည်းဝိညာဉ်တော်ဖခင်ကကျမတို့ကိုခွန်အားပေးတယ်အဲ့ဒီအရာထဲကနေတတ်တာခြင်းနဲ့လွတ်မြောက်ခြင်းနဲ့ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းနဲ့အမြဲတမ်းကောင်းချီးပေးတဲ့ဘုရားရှင်ဖြစ်ပါတယ်ဟာလေလုယာအားကြောင့်မို့ကျမတို့ဒီနေ့ကစပြီးထာဝရဘုရားကိုသာအမြဲတမ်းမျှော်လင့်ရင်းနဲ့ရွှေလင်းသားကဲ့သို့ကျမတို့ရဲ့ခွန်အားတွေကိုအသက်ဖန်ထုတ်တုံးကဘုရားထံမှလာတဲ့အသစ်တော်ခွန်အားနဲ့ဘုရားထံကလာတဲ့အသစ်တော်မျှော်လင့်ခြင်းနဲ့ဘုရားထံကနေလာတဲ့အသစ်တော်ကောင်းချီးမင်္ဂလာနဲ့နေ့ရက်တိုင်းမှာအသစ်ဘုရားထံကနေကောင်းချီးမင်္ဂလာဝမ်းမြောက်ခြင်းငြိမ်သက်ခြင်းကောင်းချီးမင်္ဂလာအဖျားဖျားအသစ်တပံခံစားရရှိကြတော့ယုံကြည်သူညီကိုမမရောက်ချင်းစတိုင်းဖြစ်နိုင်ဖို့အတွက်ဖျားရှင်ကောင်းချီးချပေးပါစေနောက်ဆုံးအနေနဲ့39ခုမြောက်သောစာလံအငယ်9မှာစာလံဆရာကပါပြောလဲအကျွန်ုပ်ဒီအဘယ်တို့မျော်လင့်ရပါမည်မျော်လင့်ရပါမည်နီအိုထာရဖျားကိုရောတာအကျွန်ုပ်ရဲ့မျော်လင့်စရာအကြောင်းဖြစ်တယ်တဲ့စာလံဆရာဒါဝိမင်းကြီးဆိုတော့ကျမတို့အားလုံးသိပြီးသားအတိုင်းပဲကျမတို့သူ့ရဲ့အထုပ်ပတိတွေသူ့ရဲ့တမိုင်းတွေကိုကျမတို့မြင်တွေ့ခဲ့ရတဲ့အတိုင်းပါပဲသူ့ရဲ့တတကိုကျမတို့ကြည့်မယ်ဆိုရင်သူ့မှာညီကောင်မောင်နှမတွေမရှိဘူးလားရှိတယ်ဒါပေမဲ့သူ့ရဲ့ညီကောင်မောင်နှမတွေကသူ့အတွက်ကောင်းကြီးမဟုတ်ဘဲနဲ့သူ့အတွက်ရန်သူတွေဖြစ်နေတဲ့အခါမှာသူ့ရဲ့တတထဲမှာသူ့ရဲ့ဖက်မှာ
တခြားလူမရှိဘူးသူရဲ့ဖက်မှာသူအားကိုးရမယ်သူကဖျားသခင်ပဲရှိတယ်ဆိုတဲ့အရာကို तू ကဒီနှုတ်ကပတ်တော်အားဖြင့်ဒီချမ်းချက်အားဖြင့် तू ကကိုးကားထားဖော်ပြထားတာဖြစ်ပါတယ်ငါကိုးကွယ်တဲ့ဖခင်ငါ့ကိုမျှော်လင့်ချက်ပေးတဲ့သူကကိုတော်ပဲဖြစ်တယ်ငါရဲ့မျှော်လင့်ခြင်းအရှင်ဟာလည်းကိုတော်ပဲဖြစ်တယ်တဲ့ဒီနေ့ဆာလန်စီယာကဲ့သို့ပဲကျွန်မယုံကြည်သူအယောက်ချင်းစီတိုင်းကလည်းကျွန်မတို့ရဲ့တတထဲမှာတခါတလေကျရင်ကိုရမရှိဘူးမျှော်လင့်စရာမရှိတဲ့ချိန်တွေတင်ကြုံတွေ့လာတဲ့အခါမှာငါရဲ့မျှော်လင့်ခြင်းအရှင်ကထာဝရဘုရားရှင်ပဲဖြစ်တယ်ငါကိုမျှော်လင့်ခြင်းပေးတဲ့သူကထာဝရဘုရားပဲဖြစ်တယ်ငါမျှော်လင့်ရမယ့်သူဟာလည်းကိုတော်တာလင်ပဲဖြစ်တယ်ဆိုတဲ့အတိုင်းပဲအမြဲတမ်းထာဝရဘုရားကိုသာမျှော်လင့်လက်အမေကိုးစားနိုင်ကြတော့ယုံကြည်သူကြောင့်စဉ်းစားပြန်ဖွင့်တဲ့ဖျားရှင်ကောင်းကြီးချပေးပါစေအနောက်ဆုံးအနေနဲ့ယေရမိဟာဖြိုဖျက်နေတဲ့ယေရုရှလင်မြို့ကြီးကိုမျက်မြင်ကိုတွေ့မြင်တွေ့ခဲ့ရတဲ့ပရောဖက်တူတစ်ပါးဖြစ်ပါတယ်ယေရမိနိတန်းစကားလို့ဘာလို့ပြောလဲဆိုတော့ယေရမိဆိုတဲ့လူကငိုကြွေးတဲ့လူအဖြစ်အရင်ခက်ကလူတွေတော်တော်များများကနော်ယေရမိဆိုတဲ့သူကငိုကြွေးတော့ပရောဖက်ဆိုပြီးတော့မှလူအတိအများခဲ့တဲ့သူတယောက်ဖြစ်ပါတယ်သူရဲ့တတကိုကျမတို့ကြည့်တဲ့အခါမှာယေရမိကျမ်းနဲ့ယေရမိမိတန်းစကားကျမတို့ဖတ်ကြည့်တဲ့အခါမှာသူရဲ့တတထဲမှာလဲမျောလင့်ချက်မရှိတော့တဲ့အချိန်မှာတော့ဖခင်ကိုသူမျောလင့်နိုင်တဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်ပါတယ်ဒီပြိုပြက်နေတဲ့ယေရုရှလင်မြို့ကြီးကိုသူမြင်တွေ့ခဲ့ရတယ်နော်ယူရလူမျိုးတွေကဖခင်ကိုကြောခိုင်းပြီးတော့မှဖခင်မကြိုက်နှစ်သက်တဲ့အရာဖခင်ကိုမယုံကြည်တော့ဘဲနဲ့တခြားတစ်ဖက်မှာသွားပြီးတော့မှသူတို့ယုံကြည်ကြတယ်ဖခင်မကြိုက်တဲ့ဒုစရိုက်အမှုတွေကိုလှုပ်ဆောင်လိုက်တဲ့အခါမှာဘာဘလုံစစ်သားတွေကအဲ့ဒီယေရုရှလင်မြို့နဲ့အတူဗိမာန်တော်ကြီးကိုမီးရှို့ခဲ့တာဖြစ်တယ်အဲ့ဒီမီးရှို့တဲ့အရာကိုမျက်မြင်ကိုတွေ့မြင်ခဲ့ရတဲ့ပရောဖက်ယေရမိကအယံဝန်းနေတဲ့အယံပူဆွေးခဲ့တယ်သူ့ရဲ့အရှိမဒီလိုအရာတစည်းချင်းတွေဆုံးရှုံးခြင်းတွေသူ့ရဲ့လူတွေတေဆုံးခြင်းတွေမြောက်များစွာကိုသူမြင်တွေ့ရတဲ့အခါမှာသူအယံခံစားရတယ်သူအယံနာကျင်ခဲ့ရတယ်သူ့ရဲ့နှလုံးသားကြည့်မဲ့ကျမစဉ်းစားမိတယ်ဒီပရောဖက်ယေရမိကတော်တော်နှလုံးသားနှုတ်မဲ့သူပဲနော်လို့ဘာဖြစ်လို့လဲခဏငိုကြွေးနေရတဲ့သူဆိုတော့တခုခုမြင်တွေ့တဲ့အခါမှာသူအယံခံစားလွယ်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ကျမတတိချာမိလိုက်တယ်ပေါ့နော်အဲ့ဒီယေရမိကဒီဖြိုဖျက်သွားတဲ့ဒီဗိမာန်တို့ကိုသူကြည့်ပြီးတော့မှသူအယံဝန်းနေခဲ့တယ်သူရဲ့အရှိမပျက်စီးသွားပြီးဆုံးရှုံးသွားပြီးမျောလင့်စရာဘာမှမရှိတော့ဘူးဒီအရာကို तू ကြည့်ပြီးတော့မှ तू အသက်ရှင်မယ်ဆိုရင် तू မျောလင့်ချက်ရှိအောင်မလားမရှိတော့ဘူးလေဖြိုဖျက်သွားပြီးသူရဲ့အရှိမပျက်စီးသွားတဲ့ဒီအရာလေးကိုကြည့်နေတဲ့၍သူရဲ့တတထဲမှာပျော်ရွှင်ခြင်းငြိမ်သက်ခြင်းကိုမြောက်ခြင်းဆိုတာမရှိတော့ဘဲနဲ့တောကတွေပဲ तू ပြည့်နေနေမှာဖြစ်ပါတယ်ဒါပေမဲ့လောကအခြေအနေဒီပျက်စီးဆုံးရှုံးမှုတွေကို तू ကဗဟိုမပြုတ်ဘူးအာရုံမပြုတ်ဘဲနဲ့ဒီဗိမာန်တော်ကြီးကိုပြန်လဲပြီးတော့မှတိဆောက်ပြီးနိုင်တဲ့ဖခင်ရှင်ကိုသူပြန်လဲပြီးတော့မှမျှော်ကြည့်လိုက်တဲ့အချိန်ကစပြီးတော့မှသူ့ရဲ့တတထဲမှာစောကျမတို့ဟေရှားထဲမှာဖတ်တော်တဲ့အတိုင်းပဲရွှေလင်းတကဲ့သို့အသစ်တော်ခွန်အားတွေကိုသူပြန်လဲရရှိလာခဲ့တယ်သူပြန်လဲပြီးတော့မှအသက်ရှင်ဖို့ရန်အတွက်ခွန်အားတွေကိုဖခင်ကပြန်လဲပြင်ဆင်ပေးခဲ့တာဖြစ်ပါတယ်အမို့ဒီမှာရှိတဲ့အယောက်ချင်းစတိုင်းကိုလည်းဒီနေ့ကျမအနောက်ဆုံးနေနဲ့ခွန်အားပေးခြင်းနဲ့ကျမတို့ရဲ့တတထဲမှာဘလို့အရာတွေပဲရှိလာပါစေဒီနေ့အသစ်တော်မျှော်လင့်ခြင်းဖခင်ကကျမတို့ကိုပေးထားပြီးပြီဆိုတဲ့ဒီနှုတ်ကပတ်တော်ဖခင်ရဲ့ဂတိတော်တွေကိုကျမတို့မမေ့ဖဲနဲ့ကိုယ့်ရဲ့တတထဲမှာအခုလက်ရှိမှာတော့တင်မဖြစ်ပေမဲ့နောက်မှာလာတဲ့အခါမှာဒီလိုအရာတွေတင်ကြုံတွေ့လာရတဲ့အခါမှာငါရဲ့မျှော်လင့်ခြင်းရှင်ကထာဝရဘုရားရှင်ပဲဖြစ်တယ်ငါကိုးစားရမယ့်သူငါယုံကြည်ရမယ့်သူငါမျှော်လင့်ရမယ့်သူကထာဝရဘုရားရှင်တာလင်ပဲဖြစ်တယ်ကိုအခုယခုလက်ရှိမြင်တွေ့နေရတဲ့ဒီလောကမှာရှိတဲ့ဘုရားပေးထားတဲ့အဖေအမေတွေဘုရားပေးထားတဲ့ညီကောင်မောင်နှမတွေဆိုတာကကျမတို့အတွက်တစ်သက်လုံးကျမတို့နားမှာပါလာမယ့်သူတွေမဟုတ်ပါဘူးကျမတို့နဲ့တနေ့နေ့တစ်ချိန်ချိန်ကျရင်ခွဲခွာသွားရမယ့်သူတွေကြီးပဲကျမတို့ရဲ့မျှော်လင့်ရမယ့်ကျမတို့ဗဟိုပြုရမယ့်အရင်ဦးဆုံးကျမတို့အားကိုးရမယ့်သူကထာဝရဘုရားရှင်ပဲဖြစ်တယ်ထာဝရဘုရားကမနေ့ယနေ့နောက်ကာလမပြောင်းလဲတဲ့ကဲ့သို့ကျမတို့ရဲ့အနေပါမှာကကပါကုံဒီတိုင်အောင်ကျမတို့နဲ့သူပါရှိမဲ့ဘုရားရှင်ကကျမတို့ကိုအမြဲတမ်းလမ်းပြပေးမှဖြစ်တယ်၊ကွယ်ကာပေးမှဖြစ်တယ်၊နှစ်သိမ့်ပေးမဲ့ဘုရားရှင်ဖြစ်ပါတယ်။အားကြောင့်မလို့မတည်မြဲတဲ့လောကအရာတွေကိုကျမတို့မဆွဲလန်းဘဲနဲ့အမြဲတမ်းတည်မြဲမဲ့ဘုရားထာဝရဘုရားကိုတာအမြဲတမ်းမျှော်လင့်ရင်းနဲ့ဝိညာဉ်အထဲမှာကာယအထဲမှာတနေ့ထက်တနေ့အသစ်တော်ခွန်အားများနဲ့ပြည်ဝတော်ယုံကြည်သူညီကိုမနမအယောက်ချင်းစတိုင်းဖြစ်နိုင်ဖို့ရန်အတွက်ဒီနေ့မနက်ပိုင်းလေးမှာအသစ်တော်မျှော်လင့်ခြင်းဆိုတဲ့နှုတ်ကပတ်တော်ကောင်းစင်လေးအဖြစ်အယောက်ချင်းစတိုင်းကိုဝိညာဉ်ခွန်အားအနေနဲ့တိုက်တွန်းလို့ဆိုပေးသွားခြင်းဖြစ်ပါတယ်လို့ဇာနာတို့အယောက်ချင်းစတိုင်းပေါ်၌ဖျားရှင်ကောင်းချီးချပေးပါစေအာမင်အာမင်